ချက်ပြောမဆက်တိတ်တော့မလဲဘူးလဲတာနဲတယ်ဆိုတာမဆက်ရောက်တိုင်းအမှန်တန်ပုံမှာကိုကဖြောဖြင်းရင်းနဲ့ဖြစ်နေတော့လေအများကကနေရတော့ရှင်းပြကတာလေဘလောက်များလဲဆိုအကြံမို့တစ်ချက်တော့မအလို့မရအောင်နောက်မှကိုအရန်လိုက်ကြရတာလေအဲနူးကပြားအဲ့ဒါလေးပဲမဆက်ရတာလေဟုတ်ကဲ့ကတာများနေတာလေအင်းဆိုရတာကတာများဟုတ်တယ်ဘာနှစ်တိုင်းရောကကရခုဒီနုပညာတန်တန်ဥနှစ်ပေါင်း30ကျော်ပေါ့နော်ဟိုနှစ်တိုင်းရောကကြာလို့အများနဲ့ကအဲနှစ်ပေါင်း30ကျော်ပြီပေါ့နော်မဆက်မကတာကို5-6နှစ်ပဲရှိတယ်တော်တော်များများကရတယ်နှစ်တိုင်း